Hello guys, so go my name is Wine for Gulo again from GoToMedia.com. ကိုကျွန်တော်တို့ကပြင်ဆင်တင်တာပြင်ဆင်ပြီးသွားတော့လက်တွေ့အလုပ်တွေတွားလုပ်တော့မယ်။တခုတော့ကျွန်တော်တို့ဂျန်လေးရဲ့ pattern တွေက reference လောက်တာကျွန်တော်ဘာလို့ reference မလုပ်ရသေးဘူးလဲ။အဲ့ဒါကဟဲဒီက web view ပေါ့။အဲ့တော့ web view လာ reference ွားလုပ်မယ်။ဒီမှာလာပြီးတော့global ပဲတည်ဆောက်မယ် private web view web view web view သူ private မှာ pivd private လို့မှောင်ရေးပေးရမယ်ပြီးရင် control shift on လဲ import လုပ်ထားမယ် web view ကိုပြီးရင်မှာ reference လာလုပ်မယ် web pivw is equal to web view နဲ့ custom လုပ်မယ် file view by id r.id.web view there we go ပြီးတော့ကျွန်တော်အဲ web why are you giving me web view မှာ vg နဲ့ okay save အဲ့တော့အားလုံး okay ပါပြီ web view လဲရလာပြီ web view မှာကျွန်တော်ဝင်တင်ကြည့်အောင်အင်တာနက်ကိုကျွန်တော်တစ်ချက် share ကြည့်မယ်ရလားလို့အဲ့တော့ web view မှာဝင်တင်ကြည့်မယ်ဝင်ပတင်ကျွန်တော်အင်တာနက် share ဖို့ကြိုးစားမယ်ဟို emulator နဲ့အင်တာနက် share ပေးလို့ရလားလို့သိချင်လို့အញ្ញံပြင်ဖို့ပါကျွန်တော်အစားကြီးကစတက်ရမှာအဲ့တော့ထားလိုက်အခုကျွန်တော် number 1ဘာလို့လုပ်မှာလဲ heavy web view မှာ youtube လို့ရိုက်ထည့်ရင်ဒီက youtube ဆိုစာတာကိုပြနေမှာတော့ဆက်ဘာမှမလုပ်သေးဘဲနဲ့ကျွန်တော်တို့ကokay basic လို့တင်ပြတဲ့အချက်ရှိအဲ့ဒါဘာလဲဆိုတော့နံပါတ်1ကကျွန်တော်တို့ဒီကောင်အတန်ရှင်းလို့ပို့နံပါတ်1ကโอเคကြောအဲ့တော့ web view မှာအသုံးပြုအောင်ဒါ sliding door ဟာရပြီလုံး URL လေလုံး URL ဆိုမှတ်တာဒါဒီကျွန်တော် web browser နဲ့ပတ်သက်ပြီးတော့ URL ကိုဝင်တင်တာစိုက်တဲ့ URL တခုတည်ဆောင်အဲ့ဒီ URL ကိုကျွန်တော်ဝင်တင်လို့ရတယ် used to load the web page သူက web view. လုံး URL ဆိုပြီးစိုက်တဲ့ website name ကိုပေးုံနေမယ်အဲ့တော့လက်တွေ့တော့တုံးရမယ်ကျွန်တော်မိတ်ဆွေကိုအရင်ဆုံးကျွန်တော် web view ရဲ့ reference ကိုတည်ဆောက်ပေးပြီးဆို webview.load လုံး url url မှာကျွန်တော်က http://www.gogen.google.com ဆိုပြီးတင်ကြည့်မယ်ဝင်ဟုတ်ပြီနော်ရပြီဝင်တင်ကြည့်မယ် internet တော့ကျွန်တော်ပေးထားလိုက်ပြီရမရတော့မသိဘူး emulator မှာ save ပြီးတော့ run ကြည့်မယ်ဘာမှမဟုတ်တော့ကျွန်တော်ဒီ web view မှာ url ဝင်ဟိုဒီ web view မှာနော်ဒီချက်ကြည့်ဒီ web view ဒီမှာเนาะအဲ့ဒီ area web view ရဲ့ area မှာဝင်တင်တာခဏဆောင်ကြည့် run ပြီလား run run နေပြီလားမဝင်ဘူးလားခဏလေးကြောင့် run ရတယ်ဦးထင်တယ် pay run တော့ account ပြန် run ကြည့်မယ်မှ run လာမ run လာဒီဘုတ်အတွက် run နေပြီတဲ့မရတာတဲ့အဲ့တော့ www.google.com ကိုဝင်တင်လို့မရအောင်ဖြစ်နေမအောင်လဲဆိုတော့ all in one two ဆိုပြီးတော့ကျွန်တော်ကဝင်တင်ကြည့်လိုက်တော့ web view is not available လို့ပြနေတယ်ခဏလေးကျွန်တော်တစ်ချက်ကြည့်ကြည့်မယ်ပြန်ပြီးတော့ emulator မှာ run မင်းလဲကျွန်တော်ပုံမှန်အရင် run ကြည့်မယ်ဟုတ်ဆောင်ပုံမှန်အရင် run မယ်ဆိုပြီး emulator ကိုတော့နှိပ်နေဟုတ် sorry about that emulator ကိုနှိပ်ပြီး emulator အလုပ်စလုပ်နေပြီကြည့်ကြည့်မယ်ဗျာ emulator ပါပဲနော်အစမပြေကျွန်တော်ပုံမှန်ဆန်းကြည့်မယ်ရလားမရလားလို့ okay might be temporary down www.google.com http that should be right အဲ့ဒီတော့ကျွန်တော်ဘာလုပ်ရမလဲဆိုတော့နောက်တစ်ခေါက်ဝင်တင်ကြည့်ရမှာပေါ့အဲ့တော့ခဏလေးဆောင်ကျွန်တော်ဖုန်းနဲ့ဝင်တင်ကြည့်မယ်ဖုန်းခုပတ်နဲ့ဝင်တင်ကြည့်မယ်ရလားမရလားကြည့်မယ် run နေပြီတဲ့အဲ့ဒီ application ကmight be down တော့ okay ရပြီကျွန်တော်စဉ်းစားမိပြီကျွန်တော်ဒီတိုင်းတော့မရတာကျွန်တော် oh come on stupid ဘာဖြစ်လို့လဲဆိုတော့ web view ကိုဝင်နေမယ်ဆိုအင်တာနက်တုံးရတော့မယ် permission မရှိပဲတုံးလို့မရအောင်ဒီတော့ဘာတော့လုပ်မလဲကျွန်တော်တို့က permission သွားထည့်ရမယ် sorry for my stupidness အဲ့တော့ကျွန်တော်ကပါလဲ android manifest file ကိုဖွင့်ပြီးဖွင့်ပြီးတော့ use permission သွားထည့်မယ်အဲ့တော့ usc use dash permission usc uses permission တင်တယ် user permission go android name x equal to android.pir permission.internet id and id come on internet လို့ပြတာပေးထားလိုက်ဒါဆိုရင် internet permission စသုံးခွင့်ရှိွားရဲ့တော့ vpn run တစ်ချက်လုံးကျွန်တော် emulator မှာပဲအရင် run ကြည့်မယ်အောင်မြင်ပြီးရောဘာလဲဆိုတော့မိတ်ဆွေတို့အချိန်ကြီးပြတယ်မလို့နောက်မှဆိုကျွန်တော်ဖုန်းနဲ့ပြရမှာ web page down မှာမဟုတ်ပါကျွန်တော် internet permission မပေးခဲ့လို့ပါခဏဆောင် come on same problem attach အဲ့တော့ဖုန်းနဲ့ run ကြည့်မယ် emulator ကိုကျွန်တော် internet share တာကိုပြဿနာတက်နေတာပဲခဏဆောင်ကြည့်ပါဖုန်းနဲ့ run လို့ရရင်ကျွန်တော်ပြပေးမယ်
okay ဖုန်းနဲ့ဝိုင်ဖိုင်လေးပြက်နေတာတက်တယ်ဘာလို့ဆိုတော့ကျွန်တော်တခြား browser ကိုခေါ်ွားနေဟုတ်ပြီနော်တခြား browser emulator မှာတော့မရအောင်ပြဖုန်းနဲ့ run ရတော့ရတယ်ဒါပေမဲ့ပြက်တာရှိတာဘာလို့ဆိုတော့တခြား browser ကိုခေါ်သွားတယ်မိတ်ဆွေတို့ကျွန်တော်တစ်ချက်ပြပေးမယ်ပြန် run ပြီးတော့ပြန် run မယ်ကျွန်တော်ဒီကောက်ကို run ပြီးတော့ emulator ဟိုဒီဖုန်းကနေတစ်ချက်လမ်းပြပေးမယ် all in one မှာလားဝင် UI နဲ့ဝင်တင်နေဒါပေမဲ့တခြား browser ကိုကျွန်တော်ဟို explicit intent လို့ပေါ့လမ်းခေါ်သွားတာတွေ့ရတယ်ဒါမျိုးကျွန်တော်ကမလို့ခြင်းဘူးဒါမျိုးအပြက်လာရှိတယ်အဲ့တော့ကဘာလုံးလာခဲ့ကဘာလုံးနဲ့တော့တွားပြီးတစ်ချက်ကြည့်မယ် okay တခြား browser ကိုကျွန်တော်ခေါ်ခိုင်းတယ်အဲ့ဒါကိုမိတ်ဆွေတို့ကျွန်တော် DDMS ကနေတစ်ချက်ပြပေးမယ်အဲ့တော့ AVD device မဟုတ်ဘူး coupon ကိုဖွင့်တက်ပုံရိုက်ပြမယ်ရိုက်ပြမယ်နားမလားကျွန်တော်ဘယ် browser တုံးပြီးမင်းတို့ကဖွင့်နေတာလဲတဲ့ဒါကျွန်တော်တို့ပြက်လာအကြီးပါဒါပေမဲ့ပြက်လာမရှိဘူးအဲ့ဒါကိုရှင်းတဲ့နေကိုကျွန်တော်ပြောပြပေးမယ်အဲ့တော့ကျွန်တော်နောက်တစ်ဆင့်သွားမယ် UI ဝင်တင်လာအဲ့တော့ can go back ကိုသွားမယ် go back ကိုကကျတော့ကျွန်တော်ဘယ်လိုသွားမလဲဆိုတော့ go back ကိုမသွားခင်တော့အောက်ဆုံးအဆင့်ကိုရင်လုံးလိုက်မယ် URL ကို forward လုံးမယ်တခု reload ဒီမှာလည်းမဟုတ်ဘူး clear history လည်းမဟုတ်ဘူးအခုကျွန်တော်တင်ရမှာကဘာလဲဆိုတော့ okay မလုံး URL ဆိုကျွန်တော်ဝင်တင်လိုက်ပြီဝင်တင်လိုက်တော့ဘာပြက်နေရှိလဲအစောကတော့ကျွန်တော်ကကျွန်တော် application ကိုမသုံးမနဲ့တူတာအခြားတဲ့ဝင်တင်နေတဲ့ဘယ် application ကိုသုံးအောင်လဲတဲ့အဲ့ဒါအဲ့လိုပြအဲ့လိုမပြအောင်လို့ကျွန်တော်တို့ application ကိုပဲသုံးပါလို့ပြောရမယ်ဒီတစ်ချက်က web view ကိုကျွန်တော်တို့က web view client တစ်ခုတိဆောက်ပေးရမယ်ဟုတ်ပြီနော် web view client တစ်ခုတိဆောက်ပေးရမယ်အဲ့တော့ web view အတွက် web view client တစ်ခုတိဆောက်ရမှာနော်နောက်မှတော့ကျွန်တော်တို့တခြား web view client ဖြစ်တဲ့ဖုန်းထဲမှာရှိတဲ့ browser တွေဖြစ်တဲ့ဥမာအခုကျွန်တော်ဒီမှာဆိုရင် Gmail ရှိတယ် Opera Mini ရှိတယ် Chrome ရှိတယ်အဲ့ဒါတွေကိုသူကလမ်းတောင်းဆိုလဲအဲ့ဒါတွေနဲ့သွားမလားအဲ့ဒါတွေနဲ့သွားမလားပြီးနေမိတ်ဆွေတို့မှာတစ်ချက်ကြည့်ချင်းတို့ရလိမ့်မယ်ကျောင်းဖုံမှာဒါမျိုးလာပြီးနေစိတ်နာစရာကောင်းပါတယ်အဲ့တော့ rotate တစ်ချက်လုပ်လိုက်မယ်ဟုတ်ကဲ့ဒီကောင် rotate ဖြစ်သွားရောမရှိဘူး rotate okay ဒီမှာလေးလာချင်း chrome ရယ် opera mini ရယ် gmail ရယ် ਨੇ run မလားလို့ပြောနေအဲ့လိုမ run ဘူးကျွန်တော် application မှာပဲ run ချင်တာဒါမျိုးကျွန်တော်ပြောပြပေးရမယ်အဲ့တော့ကျွန်တော် web view client တစ်ခုတိဆောက်ပေးရမယ်ဆိုတော့ထပ်မှလာပြီးတော့ webview.setwebviewclient new viber cola bmber ko ala viber cola ကြိုက်တဲ့နာမည်ပေးပါကျွန်တော်ကဒီဟာကျောင်းနာမည်အတူနောက်လားဟုတ်လား okay အဲ့တော့ကျွန်တော် class ခုဖန်တီးပေးရမယ်ဒီမှာ class ကိုခေါ်လာရတော့ကျွန်တော် class ခုသွားဖန်တီးလိုက် okay ပဲတစ်ချက်နေဒါဆို webview client ကို install လုပ်တဲ့ကောင်ပေါ်လာမယ်ဒါဆိုရင်ကျွန်တော်ဒုတိယ set ဆက်လုပ်မယ် webview client တစ်ခုတည်ဆောက်ပေးရင်ကျွန်တော် url current page မှာ browse လုပ်လို့ရတယ်ပြောကြတာကျွန်တော်အစောကဒီမှာထည့်တော့တခြား web browser ကိုညွှန်းနေတယ်အခုကျွန်တော် web view client တိဆောက်ပြီးတော့အဲ့ဒီ web view client မှာပြမယ်လို့ပြောမယ်ဒီအတွက်ကြောင့်ကျွန်တော်က viber cola ဆိုရဲ viber view เนาะဘုံမှာ viber cola ဆိုတဲ့ class ကိုတိဆောက်တယ် web view client ကိုအလိုလျောက် extend လုပ်ပေးတာမယ်ဆိုတစ်ချက်ကြည့်ချင်း web view client ကို extend လုပ်ပေးတာတွေ့ရလိမ့်ပေါ့ဗျာအဲ့မှာမှကျွန်တော်ကဘာမှထည့်ကြမလို့သူ့ရဲ့ override method ဖြစ်တဲ့ should override url loading url loading ကို override လုပ်ပေးရမယ်ဆိုတော့အဲ့တော့ကျွန်တော်ဒီမှာလာပြီးတော့SOULD show override override url loading ကိုတစ်ချက်ခေါ်လိုက်မယ်အဲ့ဒါဆိုကျွန်တော်တို့ဗာပေးလိုက်မလဲ url နဲ့ view နှစ်ခုကိုပေးလိုက်မယ်ဟုတ်ပြီနော်အမှမှကျွန်တော်တို့ return မှာကျွန်တော်တို့ override လုပ်ပေးမယ် override ဘယ်လိုလုပ်မလဲ view. ပေးလာတဲ့အဲ့ဒီ view ကိုမှ dot လုပ်ဆိုပြီးတော့ url ကိုဝင်တင်မယ်လို့ပြောလိုက်မယ်ပြီးရင် true ဆိုရဲ over true ထည့်ပေးလိုက်မယ် true ထည့်ပေးတယ်ဆိုတော့တစ်ချက်ဒီမှာကြည့်မယ် view လမ်းပေးလာတဲ့ကျွန်တော်တို့ရဲ့ web view ကိုမှလမ်းမလာရဲ့ web view ကပါလဲမိတ်ဆွေတို့ချက်ကြည့်ရင်ကျွန်တော်ရဲ့ web view လေးနော်ဒီမှာမှာလဲကျွန်တော်ရဲ့ web view ဖြစ်တဲ့ဒီမှာ web view.setclient ဆိုပြီးဒီ web view ကို set တင်ချရမလားအဲ့ဒီ view ထဲမှာမှာ override လုပ်မယ်လို့ကျွန်တော်တစ်ချက်ပြောမယ်ပါတယ်လေ view.url load url and load url ကိုကျွန်တော်တို့ရဲ့အဲ့ဒီ url ကိုဝင်တင်မယ်လို့အဲ့ဒီ url ကပါလဲအဲ့ web view ကနေ set up လုပ်ထားတဲ့အဲ့ဒီ google.com ကိုပြောတာ all in one manifest ကိုတစ်ချက်ပြုတ်အစောကဟိုဥစားလဲတစ်ချက် internet permission လဲပေးဖို့မမေ့နဲ့နော်အဲ့ဒါတစ်ချက်ဖြုတ်တာအဲ့တော့ URL ဝင်တင်ပြီးွားကြီးဝင်တင်ပြီးွားကြတော့ဘာလုပ်ပေးရမလဲ true ဆိုပြီး return ပြန်ပေးရမယ် true အဲ့တော့အခုဝင်တင်တဲ့ကိစ္စကိုကျွန်တော်က true return ပေးတဲ့အတွက်ကြောင့်နောက်ဆိုရင်ဝင်တင်တိုင်းကျွန်တော်တို့မမေ့တော့ဘူးဆုံးသွားလို့အခြား application တွေမှာဒီလိုဝင်တင်မလားလို့ကျွန်တော်တို့မမေ့တော့ဘူးမမေ့ဘဲနဲ့ကျွန်တော်တို့ application မှာပဲအမှ Opera Mini တို့မှာဝင်တင်မလားမမေ့တော့ဘူးမမေ့ဘဲနဲ့ကျွန်တော်တို့ application မှာဝင်တင်ပေးလိုက်မယ်ကြည့်တော့အဲ့တော့ကြောင့်ကျွန်တော်တို့လာပြီးတော့ပေးရတော့တစ်ချက်လုပ်ကြည့်မယ်ဒါ override လုပ်ပြီးွားကြီးနော်အမခက်ခက် game ကိုတတိုင်းလေးပဲရေးလိုက်တာအဲ့တော့ emulator မှာတစ်ချက် run ပြပြီ emulator internet သုံးလို့မရဘူးဖြစ်နေရောအဲ့တော့မြောက် fade to load တဲ့ internet သုံးလို့မရတဲ့အတွက်ကြောင့်ကျွန်တော်ဖုန်းနဲ့ပဲပြရတာမယ်အဲ့တော့ pn run ပြီးတော့ coupon ဖုန်းမှာ run မယ်လို့ပြော coupon ဖုန်းအောင်ဆုံးအောင်လို့တက်ပုံတစ်ချက်ရိုက်ပြထားမယ်မိတ်ဆွေတို့အမွေရင်းချင်းနေ run နေပြီ
run လို့အောင်မြင်သွားတော့ refresh လုပ်ရမယ်အဲ့ဒီအခြေအနေရောက်နေပြီဒါမှမဟုတ် website ကိုဝင်မတင်သေးဘူးလား rotate လုပ်ပြီးတစ်ချက်ကြည့်လိုက်မယ်အော်ဝင်တင်သွားပြီ refresh တစ်ချက်လုပ်ရမယ်အဲ့ဒါ Google ရဲ့ဝင်တင်သွားပြီခဏတော့ဆောင်ရတယ်အာနောက်ခေါက် refresh လုပ်ရမယ် keyboard ကိုဖျောက်ပြီးတော့ဒါ Google ကိုဝင်တင်သွားတာပဲ align သွား what the heck text language okay အဲ့တော့ Google မှာဝင်တင်သွားရဆိုတော့ okay သွားပြီကျွန်တော်ကဒါဘာလုံးလိုက်တာလဲကျွန်တော်က subweb view client ဆိုပြီးတခြား web view client တွေကိုကျွန်တော်မသုံးဘူးကျွန်တော်ရ web view client ကိုပဲသုံးမယ်အဲ့တော့အဲ့ web view client ကိုသုံးမယ် web view client တစ်ခုကိုသုံးမယ်ဆိုကျွန်တော်က url နဲ့ view ကိုလမ်းပေးရ view ကကျွန်တော်ရဲ့ web view url အဲ့ web view မှာ loading လုပ်ထားတဲ့ url အဲ့ဒါကိုလမ်းပေးပြီးဘာမှပဲပြန်တင်လိုက်တာကိုကျွန်တော်က view.load url ကျွန်တော်တို့ပေးလိုက်တဲ့ view မှာပဲကျွန်တော်ရဲ့ url ကိုဝင်ပြန်တင်လိုက်တာအဲ့တော့ဟိုဘက်က application တွေဖြစ်တဲ့ google chrome တို့ opera mini တို့ဆိုတော့ jumate တို့ကအာသူတို့ ignore လုပ်ပြလိုက်တော့တယ်နော်အဲ့တော့နောက်တစ်ဆင့်ကကျွန်တော်ဗာလိလာမှာလဲဆိုတော့အဲ့ဒီ URL ကိုဝင်တင်တဲ့အချိန်မှာပဲကျွန်တော်တို့ကပြက်တင်တာတချို့ရှိတယ်ဟုတ်ပြီနော် URL ကိုကျွန်တော်ဒါတစ်ခုဝင်တင်ထားတယ်နောက်တစ်ခုကိုဝင်တင်လိုက်ပြီဆိုရင်ဥပမာဆိုကြပါစို့ကျွန်တော်ကပထမစာမျက်နှာတစ်ခုကျွန်တော်ကဒီတိုင်းရှိတယ်ကျွန်တော်ရဲ့ web view မှာအဲ့ဒီတိုင်းပထမစာမျက်နှာတစ်ခုရှိတယ်အဲ့တော့ကျွန်တော်ကနောက်တဲ့ URL တစ်ခုနောက်တဲ့စာမျက်နှာတစ်ခုကိုဝင်တင်လိုက်ပြီဆိုတော့အဲ့ဒါဆိုရင်အဲ့ဒီစာမျက်နှာနေရာမှာဒီကောင်ထပ်သွားပါလိမ့်နော်ထပ်သွားတဲ့အချိန်ကျရင်ဒီအဟောင်းကိုပြန်သွားခြင်းနဲ့ဆိုရင် go back နဲ့ပြန်သွားပါအဲ့ဒါကိုကျွန်တော်တို့သွားလုပ်မယ်ဘယ်အချိန်မှလုပ်မှလဲဆိုတော့ကျွန်တော်ရဲ့အဲ့ဒီ go back button ကိုနှိပ်တဲ့အချိန်မှာဒီ go back button ကိုနှိပ်တဲ့အချိန်မှာလုပ်ပါ go back button ဒီမှာမပေါ်ပြဘူးဒီမှာတော့ပေါ်ပြရရအဲ့တော့အဲ့တော့ go back button ကိုနှိပ်တဲ့အချိန်မှာလုပ်မယ်ဆိုတော့ btn dot go back button ကိုနှိပ်တာကိုကျွန်တော်ဒီမှာလန်ဖန်ထားပြီးဒါကွန်ကလစ်လက်ဆန်နာနဲ့သူပဲကျွန်တော်နောက်တစ်ခါ go back button ကိုနှိပ်တယ်ဆိုရင်ကျွန်တော်ကဘာလုပ်မလဲဆိုတော့ if www.view.canGoBack နောက်ကိုပြန်သွားလို့ရလားလို့စစ်ဆေးမယ်နောက်ကိုပြန်သွားလို့ရလားလို့စစ်ဆေးတာဘာကိုပြောတာပဲလဲကျွန်တော်အဲ့ဒီမှာဟို button ဟို account စာမျက်နှာရှိလားလို့ account စာမျက်နှာရှိမှ account စာမျက်နှာကိုပြန်သွားလို့ရမှာမရှိရင်သွားလို့မရတာအဲ့တော့ can go back ပြန်သွားလို့ရလားလို့ကျွန်တော်တို့စစ်တယ်ရခဲ့တယ်ဆိုရင်ကျွန်တော်ဘာလုပ်မလဲ www.goback ဆိုတဲ့ method ကိုပေါ်မယ်www.goback goback method ကိုခေါ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ကပထမစာမျက်နှာ tick ကိုဖွင့်လိုက်ပြီးတော့ကျွန်တော်တို့ကနောက်ထပ် URL တစ်ခုကိုရိုက်ခဲ့ပြီးတော့ရိုက်လိုက်တော့မဆိုကြပါဘူး Google ကိုစဖွင့်တယ်ပြီးတော့ကျွန်တော်က YouTube ကိုဖွင့်လိုက်တယ်ဒါဆို Google ကအဟောင်းဖြစ်သွားပြီးလောတဲ့မြင်တွေ့နေမှာ YouTube ဖြစ်သွားပြီးအဲ YouTube ကနေ Google အဟောင်းကိုပြန်သွားခြင်းဒီ goback နဲ့ပြန်သွားလို့ရတယ်ဘယ်အချိန်မှာလဲ button ကို click နှိပ်တဲ့အချိန်မှာအဲ့လိုပဲ forward ကလည်းဒီတိုင်းပဲအလုပ်လုပ်တာပဲ forward ကရှေ့ကိုပြန်သွားတာအဆုံးအလို Google ကနေ Facebook ကိုသွားလိုက်တယ်ပြီးတော့ Facebook ကမှ Google ကိုပြန်လာတယ်ပြီးရင်ပြီးမှကျွန်တော် Google ကနေ Facebook ကိုပြန်သွားခြင်း forward ပြန်လုပ်ရမလားရှေ့ရဲ့စာမျက်နှာတစ်ခုသွားမှာဒီအချိန်မှာ if what view.canGoForward ရှေ့ကိုသွားလို့ရတယ်ဆိုရင်သွားမယ်မသွားလို့မရတယ်ဆိုရင်ရှေ့မှာစာမျက်နှာရှိရဆိုတော့เนาะအဲ့ဒါဆိုရင်ကျွန်တော် web view.goForward အဲ့လိုပဲ refresh ကတော့လည်းလွယ်လွယ်လေး what view sorry what view.REF or reload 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 လုပ်တဲ့ဆိုတော့ loss ရောက်နေစာမျက်နှာကိုနောက်တစ်ချိန်ပြန်ပြီးဝင်တင်တာပါ clear history ကလည်းအတိုင်းပဲလွယ်လွယ်လေးပဲ view.cle ရ clear history history ဒါဆိုရင်ကျွန်တော်ကအဆုံးမှာပြောတဲ့ Google ကိုသွားပြီးတော့ကျွန်တော် YouTube ကိုသွားတယ်ပေါ့အဲ့ဒါဆိုရင်နောက်မှာ Google စာမျက်နှာအဟောင်းကျန်နေတဲ့အကောင့်ကျွန်တော်ဖြတ်ပြစ်တာ clear history ဆိုပြီးတော့ history ဖြတ်ပြစ်တာ search လုပ်မှကြတာရဲ့ဒီကနေ့အားလုံးကလွယ်တယ်ကြာတော့ဒီမှာအရေးကြီးလာရင်ကျွန်တော် search လုပ်တဲ့အချိန်မှာဆက်လုပ်တဲ့အချိန်မှာကျွန်တော်ဘာလုပ်မလဲဆိုတော့နံပါတ်1က search လုပ်ပြီးဆိုရင်ပြည့်တဲ့ဘာလုပ်မလဲအဲ့ဒီရဲ့ et input လေးထဲမှာစာတိုင်းရိုက်ထည့်မယ်ပြီးတော့အဲ့ဒီလို search pattern လေးကိုနှိပ်ပြီး search လုပ်မယ်ဟုတ်တယ်မလားအဲ့ဒီ search pattern လေးကကျွန်တော်ဘာလို့နာမည်ပေးခဲ့လဲ ptn search မှာလားဟုတ်ပါတယ် ptn ဟုတ်ပါတယ်ပြောပြီးရောမအောင်ရှာတာ ptn search okay ptn search လို့ပေးခဲ့ဒီကောင်နှိပ်ထားတဲ့နံပါတ်1ကျွန်တော်ဘာလုပ်မလဲအပေါ်က et input ထဲကစာတာပြည့်တဲ့ဒီဟဲ့အဲ့ထက်ကမှရိုက်ခဲ့စာတာကိုယူမယ်ပြီးတော့ရှာပေးမယ်ပေါ့အဲ့ဒါဆိုကျွန်တော်ဘာလုပ်ရမလဲနံပါတ်1က2ကိုရိုက်ထုနှိပ်ပြီးဆိုရတယ်ဟဲ့ et input ကျွန်တော်ကြီးညာခဲ့တဲ့ et input ကနေပြီးတော့စာတာကိုလာယူမယ်ပြီးရင် url value ပြောင်းမယ်အဲ့တော့ string string url x equal to et input et input get text ရလာတဲ့စာတာကို to string ပြောင်းမယ်ဒါဆိုရင်ကျွန်တော်ပြည့်တဲ့လေးအောင်ပေါ်ထဲမှာရိုက်ထည့်တဲ့စာတာရပြီပြီးတော့အဲ့ဒီစာတာကိုမှဝင်တင်မှာဖြစ်တဲ့အတွက် what view.load url ပြီးရင်ကျွန်တော်က url ဆိုပြီးကျွန်တော်စာတာဝင်တင်မယ်လို့ထည့်ပေးလိုက်โอเคဒါမှမဟုတ်လည်းမိတ်ဆွေဒီလိုပဲလုပ်ချင်တယ်ပေါ့ဥမာဆိုကြပါစို့ဘယ်လိုလဲဆိုတော့ပြည့်တဲ့ကိုကျွန်တော်ကโอเคဒီမှာပဲအရင်ရှင်းရအောင်ဒီမှာဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ဟဲ့ဒီရဲကိုစာတာအပြည့်ရိုက်ထည့်ပေးရမယ်အပြည့်ဆိုတာဘာကိုပြောရလဲ http://www.youtube.com ကိုရိုက်ထည့်ပေးရမယ်ဘာလို့လဲဆိုတော့ကျွန်တော်ပြမယ်အဲ့မှာhttp://
www.youtube.com လို့ရိုက်ထည့်ပေးမယ်ဒါပေမဲ့ကျွန်တော်အဲ့လိုအပြည့်အဝမရိုက်ဆင်ပြနေပြည့်တက်က youtube လို့ရိုက်ထည့်ရတယ်အလုံးလုံးဆင်ပြနေဆိုဘာလို့ပြရမလဲကျွန်တော်တို့က string usc use url ဆိုပြီးတော့ url တစ်ခုတည်ဆောက်ပေးမယ်သူကဘာအလုံးလုံးမှာလဲဆိုတော့ http://www. ကိုထည့်မယ်ပြီး plus sign ခံမယ်ကျွန်တော်ရဲ့ string url ကိုထည့်မယ် plus sign ခံမယ်ပြီးမှကျွန်တော်တို့က .com ကိုထည့်လိုက်မယ်ဒါဆိုရင်ဘာလုပ်မလဲဆိုတော့ပြည့်တက်က youtube လို့ရိုက်ထည့်တာနဲ့ဒီ url မှာ youtube လို့ရိုက်ထည့်လိုက်တာနဲ့ကျွန်တော်ကအဲ့ဒီ youtube ကိုရှေ့ကနေ http://www. ပြီးတော့ youtube. ဆိုပြီး com လို့ဖန်တီးပေးလိုက်မယ်ဟုတ်ပြီနော်အဲ့တော့ url ကိုဒီမှာလာတုံးလိုက် okay လက်တွေ့စမ်းပြမယ်ကျွန်တော်ပြည့်ရတော့တစ်ချက်လုပ်လိုက်မယ်ဖုန်းနဲ့ပဲစမ်းပြလို့ရရအတွက်စိတ်မကောင်းပါဘူးဖုန်းနဲ့ပဲစမ်းလိုက်မယ်ကျွန်တော်နံပါတ်1မှာကျွန်တော် Google ကိုဝင်တင်ပေးနေလိမ့်မယ်ကြည့်ထားပါသူဝင်တင်နေတဲ့ခဏဆောင်ရပြီ Google ကိုကျွန်တော် rotate လုပ်လိုက်မယ် Google ကိုတော့ရလာပြီ refresh လုပ်လိုက်မယ် Google ကိုရလာပြီ keyboard ပေါ်နေ keyboard ကိုခဏ off ထားလိုက်ဒါဆို Google ကိုအပြည့်အဝမိတ်ဆွေတို့ကျွန်တော်ပြပေးမယ် Google အမှမှာကျွန်တော်က UI ရိုက်ထည့်မယ်အပေါ်မှာနော်ဒီဘားမှာရိုက်ထည့်မှာနော်အဲ့တော့ rotate တစ်ချက်လုံးနောက်တစ်ခေါက် rotate လုံးနောက်တစ်ခေါက် rotate လုံးဟွန်း okay ဒီလိုအချိန်မှာကျွန်တော်ရိုက်ထည့်ပြမယ်ဒီဘားမှာအဲ့တော့ကျွန်တော် YouTube လို့ပဲရိုက်ထည့်မယ် Y O U YouTube မရဘူး Facebook လို့နော်facebook facebook facebook ရိုက်ထည့်ပြီးကျွန်တော်ဒီ search ဆိုတဲ့ button လေးကိုနှိပ်လိုက်ပြီးနှိပ်လိုက်ပြီးတော့မိတ်ဆွေတို့ refresh လုပ်ပြမယ်ကျွန်တော် refresh facebook ကိုရောက်သွားပြီမိတ်ဆွေတို့တွေ့မလားနောက်တစ်ခေါက် refresh လုပ်လိုက်အော် facebook ကိုရောက်သွားပြီနော်တွေ့ရတော့မိတ်ဆွေတို့ facebook ကိုရောက်သွားတာဒါပါလဲကျွန်တော်တို့ဆုံးမဆောက်လိုက်တဲ့ web view ပဲနော်တပြတာတိတ်အားမရဘူးဗျာဖုန်းကိုလည်းတိုက်ရိုက်ပြတာ refresh ကြီးလုံးလုံးနေရတယ်ဒီမှာကျွန်တော်အပြည့်ပြပေးမယ်အာ facebook ကိုရောက်သွားတာဟုတ်ပြီနော်အဲ့တော့ကျွန်တော် YouTube ကိုသွားကြည့်အောင် YouTube ကိုသွားမယ်ဆိုရင် rotate rotate come on rotate okay အဲ့တော့ကျွန်တော် YouTube ကိုရိုက်ထည့်ပြမယ် search မှာ YouTube come on TUBE YouTube ရိုက်ထည့်ပြီးဒီမှာ refresh ပြမယ် YouTube လို့ကျွန်တော်ရိုက်ထည့်လိုက်ပြီးတော့ search တစ်ချက်နှိပ်ပြီးရှာလိုက်မယ် refresh ပြန်နှိပ်ပြမယ် okay YouTube ကိုသွားမယ်ဆိုရင်ကျွန်တော်ပြန်လာတက်တယ် YouTube တကယ်မတော်ခိုင်းကြည့်လိုက် refresh ပြန်နှိပ်ပြမယ်အဲ့ဒါဘာဖြစ်လို့လဲဆိုတော့ကျွန်တော်တစ်ချက်ပြမယ် rotate ဆိုပြီးပြရင်ဒီအောက်မှာစာသားလေးမိတ်ဆွေတွေကိုဖျော်ပြအောင်တကယ်တော့ YouTube မှာက YouTube website က JavaScript နဲ့တိဆောင် JavaScript နဲ့တူက data တွေကို rendering လုပ်တယ်ကျွန်တော်တို့ application တွေကိုစစ်ဆေးတယ် user ကိုအဲ့လိုအခြေအနေဖြစ်တဲ့အတွက်ကြောင့် YouTube မှာကျွန်တော်သုံးလို့မရဘူးဖြစ်နေတယ်အဲ့တော့ဘာကြောင့်လဲဆိုရင်ကျွန်တော်တို့ရဲ့ web browser မှာဒီ web view လေးမှာ url and JavaScript enable မလုပ်ပေးတာလို့အဲ့တော့ JavaScript enable ဘယ်လိုလုပ်ရလဲဆိုတော့ကျွန်တော်တစ်ချက်ပြမယ်ဟုတ်ပြီနော်အဲ့တော့ဒီမှာလာပြီးတော့တစ်ချက်ဖြတ်လိုက်ပြီးရင်ဒီမှာ JavaScript enable webview.get setting webview မှာ setting ရှိတယ်အဲ့ setting ကိုကျွန်တော်တို့တစ်ချက်ယူမယ်ပြီးမှ set JavaScript enable ကို true လုပ်လိုက် true မလုပ်ထားတဲ့အတွက်ကျွန်တော်အခု YouTube ရိုက်ထည့်ပြီးရှာတော့မိတ်ဆွေတို့မြင်တဲ့အတိုင်းဘာဖြစ်နေလဲ YouTube ကိုတကယ်မပေါ်ပြအောင်ခင်တယ်တော်မလား YouTube ရိုက်ထည့်ပြီးကျွန်တော်ရှာလာတာအဲ့တော့ကျွန်တော်တကယ်ပေါ်ပြအောင်လို့ဘာလုပ်ပေးရမလဲ YouTube website က JavaScript တုံးတဲ့အတွက်ကြောင့် JavaScript ကို enable လုပ်ပေးရမယ်အဲ့တော့ဘာလာလုပ်မလဲဒီမှာ webview.get setting setting ရမှာ set javascript enable ကို true ထားလိုက် good ပြီးတော့ကျွန်တော် save ပြီးတော့ပြန် run ရမယ် javascript ကို enable လုပ်ပြီးတော့ပြန် run အခုပတ်ဖုန်းမှာ run လို့ရတယ်ဖုန်းမှာပဲတစ်ချက် run မယ်ပြီးမိတ်ဆွေတို့ကျွန်တော်ဒီမှာဖုန်းမှာတစ်ချက်လာပြနေမယ်လောလောဆယ်အချိန်ဒီမှာဒီတိုင်းရှိနေတယ် google ကိုဝင်တင်ထားတဲ့အချိန်ဒီပေါ့နော်ဝင်တင်ရမှာသွားသေးဘူးခဏရပြီးသွားပြီ rotate တစ်ချက်လုပ်ပြီးပြမယ်မှကျွန်တော်တို့က refresh ချက်လုပ်ပြမယ်ဒါ Google ရောက်နေပြီဟုတ်ပြီ Google ရောက်နေတဲ့အချိန်မှာကျွန်တော်ဒီ search လေးမှာတွားရိုက်မယ် rotate okay ဒီ search လေးမှာ youtube လို့ရိုက်တော့မယ်အခု youtube youtube လို့ရိုက်ပြီးကျွန်တော် search ရှာလိုက်ပြီအမှ youtube လို့ရိုက်ပြီးရှာရတာနော်ခဏဆောင်ပေးရမယ် search ကခဏဆောင်โอเคตั้วบี refresh တစ်ချက်လုပ်ပြမယ်ตั้วရဲဆိုပေမဲ့ကျွန်တော်တို့မှာပေါ်ဒီလားလုံးဝမပေါ်ဒီဘူးအဲ့တော့ကျွန်တော် setting တစ်ခုထပ်ချအောင်မပါရလဲထပ်ချကြရမလို့တော့ကျွန်တော် javascript enable လုပ်လိုက်ပြီဆိုဒီကောင်ရအောင်ရအောင်ပါ come on search မရသေးဘူးကျွန်တော်တို့မရသေးရဲ့ဘာပြက်နေကြောင်းလဲလို့ကျွန်တော်တစ်ချက်ตั้วကြည့်မယ်အဲ့တော့ကြည့်မယ်ဆိုတော့ java ကိုပြန်လာလိုက်ကျွန်တော် javascript enable လုပ်ပြီးွားလုပ်ပြီးတော့မှမရသေးဘူးဆိုတော့ကျွန်တော်နောက်တစ်ခု javascript enable အပြင်လုံးဝမှာအော် sorry ဒီမှာအခုကတူအလုံးလုံးနေတာ web view မှာလုံတင်လုံးနေတယ်တစ်ချက်မိတ်ဆွေတို့ပြပေးမယ်လုံတင်လုံးနေတယ်ဆိုတော့သူတို့ပြလဲမဝင်တင်နေတယ် rotate ပြပါ
ခဏလေးဆောင်လုံးတင်ဝင်တင်ပြမယ်ကီးဘုတ်ကလည်းလာအုပ်နော်ခဏလေးဆောင်နည်းနည်းတော့ကြာရတော့နည်းနည်းတိခိုင်းမယ် refresh သူလုံးတင်လုံးတဲ့ပုံလေးကိုကျွန်တော်ပြပေးမယ်ဝင်တင်ပြီးအမှပြပြီအဲ့ဘာကျွန်တော်လုံးတင်လို့ပြရတယ်အခုရပြီနောက်တစ်ခါ refresh လုပ်လိုက်ရင် YouTube ကိုပြတယ်ကျွန်တော်တို့YouTube ကို rotate လုပ်ပြမယ် rotate လုပ်ပြမယ်ဆိုရင်တွေ့ရလိမ့်မယ်နောက်တစ်ခါ rotate ဆိုရပြီဒါ YouTube ရောက်သွားပြီကျွန်တော်တို့ဘာကြောင့် YouTube ရောက်လဲဆုံးမမရောက်လဲရှင်းနေတော့မယ်ဆိုရင်ဒီမှာ JavaScript and Ivy ကိုကျွန်တော် true မထားလို့ပြီးတော့ဒီ YouTube website ကတော့ AC ပဲဗျာမိတ်ဆွေတို့ကြည့်လိုက်ရင်ဘာတွေ့ရမလဲ YouTube website ကပြဿနာမရှိဘူး web view တော့ကျွန်တော်ဖုန်းနေအတွက်ဆိုပြီးတော့ဘယ်လိုလုပ်ပေးရလဲmedia query ကိုတုံးထားတယ်ပေါ့ဗျာပြောမယ်ဆို media query တုံးတယ်ဆိုတာ CIA ရဲ့ကျွန်တော်ဟိုဘယ်လိုပြောမလဲဆိုတော့အချင်းချင်းအားလုံး OK အောင်လीမီဒီယာကွာရီတုံးပေးရတယ်အဲ့တော့ပြည့်နာမရှိဘူးကျွန်တော်ဘေးရန်ကလောက်ပြမယ်ဘယ်လိုလဲဆိုခဏကျွန်တော်ပြောဖို့မေ့နေလို့ Okay ဝင်တင်လာတာမှ YouTube เนาะပုံလောင်ရလာကျွန်တော်ပြပေးမယ်ဝင်တင်လာဒါ YouTube ပေါ့ဗျာเนาะအဲ့တော့ rotate တစ်ချက်လုံးနှစ်ချက်လုံးသုံးချက်လုံး rotate တာเนาะစကရင်တားကြည့်နေတော့ဟိုပုံ picture size အတိုင်းယူမယ်ဆိုတော့နည်းနည်းကြီးနေတာအဲ့ဒါကို scale down လုပ်ခြင်းကျွန်တော် save ပြီးတော့ scale down လုပ်ပြီးပြလို့ရတယ်ဒါပေမဲ့အဲ့ဒါတော့အာယုံနောက်လို့ကြာလို့မပြတော့ဘူးအခု YouTube ရွာဝိုင်းလို့မရှိဘူးသဘောပေါက်ပါအဲ့တော့နောက်တစ်ဆင့်ကျွန်တော်ဆက်လုပ်ရမယ်နောက်တစ်ဆင့်ကဘာလဲဆိုတော့တခါလေ WhatsApp ကတအားကြီးနေဆုံးအောင် YouTube လို့ size ပြောတော့ okay တာပါဗျာသူတို့ကတခါတယ်ဘာလဲဟိုစကရင် size တင်းရင်တေးတယ်လို့စကရင် size ကြီးရင်ကြီးလို့ capability ပဲဖြစ်အောင်လုပ်ပေးတာသူတို့ image size လိုက်ပြောင်းတော့ WhatsApp ကmedia query တုံးပြီးပြောင်းလို့ရတယ် bootstrap တုံးပြီးပြောင်းလို့ရတယ်စိတ်ကြိုက်ပုံပြမိတ်ဆွေတို့ဖုန်းနဲ့လည်း capability ပဲဖြစ်တယ်အာ platform ဘလို့လဲ screen independent ဖြစ်တယ်ပေါ့ဗျာနော်ဒီလိုတိဆောက်လာတာဒါပေမဲ့တချို့ website တွေကျတော့ website ကြီးကကြီးပြီးတော့ဖုန်း screen ကသေးနေတော့ကိုယ့်ကအဖြစ်နေဒီလိုမဖြစ်အောင်လို့ကျွန်တော်တို့မလုပ်လို့ရလဲဆိုတော့ harry method ကိုတုံးပြအာ okay အာ harry method ကိုတုံးလို့ရပြီ get setting ရဲ့ low with overview mode overview mode နဲ့ with တင်မယ်ဆိုတော့တုံးလို့ရတယ်ဟုတ်ပြီနော်အဲကျွန်တော်နည်းနည်းစိတ်ထဲကဟို dot get setting get setting မှာ dot led low get setting lcd set led low with overview mode ကိုကျွန်တော်က true ထားပြီးလိုက်အဲ့တော့ဒါဘာကိုပြောရလဲဆိုတော့ကျွန်တော်တို့ကတကယ်လို့ website ကြီးတအားကြီးနေရင်အားလုံးကို overview ကြည့်မယ် overview ကြည့်မယ်ဆိုတော့ screen ကို site တေးပြီးတော့အဲ website ကိုအရွယ်စားတေးပြီးတော့ကျွန်တော်တို့ zoom in ပေါ့ဗျာ zoom in အခြေအနေမှာကြည့်မယ်ပေါ့အားလုံးကို zoom လောက်လိုက်ရစုပေါင်းအောင်လို့အဲ့အခြေအနေမှာကြည့်မယ်လို့ပြောတာခါလေးကျော်ဒီတင်ကတော့ရက်လိုက်တော့မယ်နောက်တင်ကတော့ဆက်